ရှမ်းပြည်နယ်အရှေ့ပိုင်းကျိုင်းတုံမြို့နိုင်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနနှင့်နေဆက်ရေးရဝန်ကြီးဌာနပညာရေးနှင့်လေ့ကျင့်ရေးဦးစီးဌာနနေဆက်ဒေသတိုင်းရင်းသားလူငယ်များဖွံ့ဖြိုးရေးတည်နှံကြောင်းကျိုင်းတုံတို့ပူးပေါင်း၍လူငယ်စကားဝိုင်းကိုနိုဝင်ဘာ12ရက်ကအဆိုပါကျောင်း၌ကျင်းပခဲ့ပါသည်။ရှေးဦးစွာကျိုင်းတုံခရိုင်စီမံအုပ်ချုပ်ရေးအဖွဲ့ဝင်နှင့်ဦးဆိုင်စံတင့်နှင့်တာဝန်ရှိသူများကမှာစကားပြောကြားပြီးကျိုင်းတုံခရိုင်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနမှလက်ထောက်ညွှန်ကြားရေးမှူးဦးစိုးနိုင်ကလူငယ်များကာယညာနာစာရိတ္တမိတ္တဘောကဆိုသည့်ဗလာငါးတန်ဖွံ့ဖြိုးတိုးတက်လာစေရန်စားရရည်ချက်များဖြင့်လူငယ်စကားဝိုင်းကျင်းပရခြင်းဖြစ်ကြောင်းပြောကြသည်လူငယ်စကားဝိုင်းတွင်ကျိုင်းတို့ခရင်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနမှဦးစီးအရာရှိဦးဆိုင်ရွှေအောင်ကဦးဆောင်ဆွေးနွေးသူဖြစ်ဆောင်ရွက်ပြီးအဆိုပါကျောင်းမှကျောင်းသားကျောင်းသူလေးများကလူငယ်နှင့်ယဉ်ကျေးမှုလူငယ်နှင့်အချိန်လူငယ်နှင့်ကိုကျင့်တရားလူငယ်နှင့်ပညာရေးလူငယ်နှင့်စာပေလူငယ်နှင့်အောင်မြင်ရေးလူငယ်နှင့်စည်းကမ်းစသည့်ကောင်းစဉ်များဖြင့်အတီးတီးဆွေးနွေးခဲ့ကြရာလူငယ်စကားဝိုင်းတက်ရောက်လာကြသည့်မြန်မာနိုင်ငံစာရေးစရာအသင်းဝင်များကဖြည့်ဆွတ်ဆွေးနွေးပြီးကျောင်းသားကျောင်းသူများကစကားဝိုင်းအတွင်းအပြန်အလှန်မေးမြန်းဆွေးနွေးခဲ့ကြပါသည်လူငယ်စကားဝိုင်းနှင့်ပတ်သက်၍တာဝန်ရှိသူတို့၏ရင်တွင်းစကားသံကိုလည်းယခုလိုပဲကြားသိရပါတယ်ဒီနေ့ပြောလိုက်တဲ့ဆွေးနွေးဖြစ်တဲ့ပြုလုပ်ဖြစ်တဲ့စကားဝိုင်းကြောင့်လို့ကျမတို့ကလေးတွေအတွက်များစွာသောအသိပညာနဲ့ပဟုတုတ္တကိုရရှိစေပါတယ်လူရဲ့စည်းကမ်းလူရဲ့တံဖိုးအချိန်ရဲ့တံဖိုးစသည်ဖြစ်မော်လီဆွေးနွေးထားတဲ့အချက်လက်တွေပေါ်မှာမူတည်ပြီးတော့မှကလေးများအားလုံးတယောက်နဲ့တယောက်အသိဖလဲပြီးသားဖြစ်သွားတဲ့အတွက်ကြောင့်လို့ကလေးအားလုံးအတွက်အသိပညာတိုးပွားစေပါတယ်ခုလိုလာရောက်ပြီးတော့မှပူပေါင်းဆောင်ရွက်ပေးတဲ့အတွက်ကြောင့်ပြန်ကြားရေးနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနကိုလည်းပဲအချိုးပဲကျေးဇူးတင်ရှိပါတယ်ဒီသတင်းကိုတော့အောင်စင်မြင့်ကျိုင်းတို့ခရင်ပြန်ဆက်ကပေးပို့ထားတာဖြစ်ပါတယ်